လွန်ခဲ့တဲ့နှစ်ပေါင်း40ကျော်ကကန်တာရွာဆိုတဲ့ရွာကလေးမှာအရန်ကိုချောမောလာပါလွန်းလို့တနေ့တစ်ကြေးလုံးကဟိုးဟိုးကြော်ရတဲ့ညီမလေးပေါ်ရှိခဲ့ပါတယ်အထူးသဖြင့်မနွယ်နဲ့မနှင်းဆိုတဲ့အမြွာညီမနှစ်ယောက်ရဲ့အလားကတော့ညင်အခါမှာပွင့်တဲ့လက်မင်းပန်းလေးတယ်လို့ပဲကြည်မိုးဝနိုင်အောင်တာယာလာပါလွန်လာပါတယ်ဒါပေမဲ့အဲ့ဒီအလားတရားဟာသူတို့မိသားစုအတွက်ငရဲခမ်းဖြစ်လာလိမ့်မယ်လို့ဘယ်သူမှမထင်မှတ်ခဲ့ကြဘူးရွာတွေကတထေးသားဖိုးတယူဆိုတဲ့လူမိုက်ဟာမနွယ်ကိုတစ်ဖက်သက်ဆွဲလာနေပြီးသူ့အလိုမပါရင်ဘာမှမဆိုလုပ်မယ်သူပါတညမှာတော့ရွာဦးเจ้าမှာဖျားပွဲလုပ်ပြီးရုပ်ရှင်ပြတဲ့ပွဲကိုညီမ၄ယောက်လုံးတွားကြည့်ခဲ့ကြတယ်ပွဲလန်းသပင်ရဲ့စူးညမ်းတန်တွေကြားမှာဖိုးတယူကမနွယ်ကိုအတင်းအဓမ္မလက်ဆွဲခေါ်ဖို့စ조사ခဲ့ပြီးမြဲမနွယ်ကရဲရဲဝံ့ဝံ့ပဲရုံးထွက်ပြီးလူပုံအလဲမှာနှုတ်လှဲပြန်ပြောခဲ့တယ်အဲ့ဒီအရှေ့ရမှုကဖိုးတရုပ်ရဲ့ရင်ထဲမှာအစိတ်အတောက်တွေဖြစ်စေခဲ့ပြီးကြောင်းမက်ဖွယ်ကောင်းတဲ့အကြံအစီတစ်ခုကိုစတင်စေခဲ့ပါတော့တယ်ရုပ်ရှင်ပြနေတော့မှမနွယ်ကဘိုင်နာလို့ဆိုပြီးဖျားเจ้าနောက်ဘက်ကအိမ်သားကိုတယောက်ထဲသွားခဲ့ပါတယ်အဲ့ဒီအမောင်ရိတ်ထဲမှာဖိုးရယုံနဲ့သူတပီတွေနောက်ပြီးဘယ်သူမှမထင်မှတ်ထားတဲ့ကြောင်းထိုင်ဖုန်ကြီးလူအစ်လဲထားသူတယောက်တို့ကစောင့်နေခဲ့ကြတယ်သူတို့ဟာမနွယ်ကိုပါဆက်ပိတ်ပြီးဖျားเจ้าနောက်ဘက်ကပုံထဲကိုအတင်းအထက်မှာဆွဲခေါ်ထွားခဲ့ကြတယ်တော်နဲ့ထဲကလူမတိနိုင်တဲ့နေရာတစ်ခုမှာမနွယ်ဟာတရီစံထဲရက်ဆက်တဲ့လူယုံမှာတိုးရောင်ရဲ့လက်ထဲမှာ9ရက်9နေ့လုံးမစားရမထောက်ရပဲစော်ကားမှုကိုခံခဲ့ရတယ်မနွယ်ရဲ့အော်ဟစ်တန်တွေဟာတော်နဲ့ထဲမှာပျောက်ကွယ်သွားခဲ့ပြီးနောက်ဆုံးမှာတော့အဲ့ဒီလူယုံမာတွေကအမှုဖျောက်ဖို့တဲ့မနွယ်ကိုတပ်ဖြတ်ပြီးအပိုင်းပိုင်းဖြတ်ကခုံကြီးအိတ်ထဲထိလိုက်ကြတယ်ဒါကိုကြောင်ကကိုရင်လေးတယောက်ကနိုင်ရဲ့အကွဲကြောင်ကနီထိလန့်စပွဲမြင်တွေ့ခဲ့ရပြီမယ်ကြောက်လန့်လို့ဘသူကမှမပြောရဲပဲနှုတ်ပိနေခဲ့ရပါတယ်မနွယ်ပျောက်ဆုံးသွားပြီးရှီရက်မြောက်တဲ့ညကဆက်လို့ကန်တာရွာလီဟာ၆ချားပွဲအမောင်ထူအောက်ကိုရောက်သွားခဲ့တယ်ညတိုင်းနေဝင်တာနဲ့ခွေးတွေကအကြောင်းမဲ့ဟူဟူဝါဝါအကြိုင်ဟန်တကြတယ်လို့မြေပြင်ပေါ်မှာတခုခုကိုအသိမ်းဆွဲသွားတဲ့ကရှက်ရှက်ဆိုတဲ့အိတ်ဆွဲတန်ကြီးကရွာလန်းတစ်လျှောက်ကြားနေရတာကြောင့်ရွာသားတွေဟာအိမ်တကားကိုအလုံးပိတ်ပြီးတုံရင်နေကြရတယ်။တညမှာတော့မြို့ကနေအလေလာတဲ့ဦးဘုံဆိုတဲ့လူကြီးတယောက်ကဒီအကြောင်းတွေကိုမသိပဲရွာထဲကိုရစ်နတ်မှဝင်လာခဲ့တယ်။လမ်းမှာမိန်းကလေးတယောက်ကအိတ်ကြီးတအိတ်ကိုမနိုင်မနှင်းဆွဲနေတာကိုမြင်တော့မနွယ်အမှတ်နဲ့သမီးညာကြီးမင်းကြီးဘာတွေဆွဲနေတာလဲ။ဦးလေးကူသေးပေးမယ်ဆိုပြီးကူညီခဲ့တယ်။အဲ့ဒီအိတ်ဟာလူတကိုစားလောက်လေးလံနေပြီးအထဲကနေညောနန့်တွေထွက်နေခဲ့တယ်။ဦးဘုံကအိတ်ကိုထမ်းပြီးအိမ်ရှိရောက်တော့မနွယ်ကလမ်းပြပေးလို့ရောက်လာတာလို့ပြောလိုက်ချိန်မှာအဖွားဖြစ်သူဟာထိတ်လန့်ပြီးမေးလဲသွားခဲ့တယ်။အိတ်ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့မနွယ်ရဲ့အပိုင်းပိုင်းဖြတ်ထားတဲ့ရုပ်အလောင်းနဲ့အတူဖိုးတရုပ်သူ့တပီးနဲ့ကြောင်းထိုင်ဖုံးကြီးတို့ရဲ့ခေါင်းပြက်ထုံလုံးကိုပါအိတ်ထဲမှာတပားတည်းတွေ့လိုက်ရပါတော့တယ်ဒီဖြစ်ရစိုးကြည့်ပြီးသွားတဲ့နောက်မှာမနွယ်တဲ့ဝိညာဉ်ဟာအရန်ကြီးဆွဲလန်းနေတာကြောင့်ရွာသားတွေကသူမထေဆုံးခဲ့တဲ့နေရာမှာနှက်ကွန်းတို့တိုင်းနှန်းတစ်ခုကိုအခိုင်အမာတည်ဆောက်ပေးခဲ့ကြတယ်။ရှေးအယူအဆရာအမြွာတွေကတယောက်ကတေဆုံးပြီးတယောက်ကအသက်ရှင်နေရင်တေသူကရှင်သူကိုလာခေါ်တတ်တယ်လို့ယုံကြည်ကြတာကြောင့်အဖွားဖြစ်သူကအသက်ရှင်ကြံရစ်တဲ့မနှင်းကိုနာမည်ပြောင်းပေးလိုက်ပြီးတေဆုံးသွားတဲ့မနွယ်ရဲ့နာမည်ဟိုတော့အဲ့ဒီတိုင်းနှန်းမှာကတ်လူပေးခဲ့ပါတယ်အခုခေတ်မှာလူတွေမြင်နေရတဲ့တိုင်းနှန်းကနာမည်ဟာတကယ်တော့အသက်ရှင်နေတဲ့သူရဲ့နာမည်ဟောင်းတင်နေတာပါအဲ့ဒီတိုင်းနှန်းကိုတာမန်တစ်သားနဲ့မလုပ်ပဲအုပ်ပူတို့နဲ့အခိုင်အမာတည်ဆောက်ထားရတာကလည်းမနွယ်ရဲ့ပြင်းထန်လာတဲ့ကလေးစားခြေလူစိတ်နဲ့ဝိညာဉ်ကိုထိန်းချုပ်ထားဖို့အတွက်ဖြစ်ပါတယ်လွှာပါတဲ့ပန်းကလေးတစ်ပွင့်ဟာလူယုံမာတွေရဲ့ဖြတ်စည်းမှုကြောင့်ကျွေလွန့်သွားခဲ့ရပေမယ့်သူမရဲ့နာကျင်မှုတွေကတော့ကန်သားရွာရဲ့တိုင်းနှန်းလေးထဲမှာထာဝရကင်းယောင်းနေပါတော့တယ်